ဒေတာကကျွန်တော်တို့ဒေတာလေသူတို့ခေတ်ရဲ့ဖွဲ့စုပုံရဆိုတော့သူတို့တုံးပိုင်းခွဲပေးလိုက်တယ်ကျွန်တော်တို့အရှိစကူကလေးညချင်ရရပြန်ပါမှာဆိုရှင်ကျွန်တော်တို့မန်လာဒေတာတစ်ခုလုံးပေါ့စီလူးလို့နမ်ပန်းလို့မန်လာလို့ဆိုတုံးရဲ့ဆက်နေတဲ့ဒါတစ်ခုလုံးအထူးဒေတာတာမပေးဘူးဆိုတော့တာမပေးတယ်ဒါပေမဲ့နော်မထရီယိုဖေးမာရဲ့ဖွဲ့စည်းပုံရဆိုကျွန်တော်တို့တုံးပိုင်းခွဲပြီးမှမိုင်းလာခီယန်တို့ခုမှုဆိုတော့ပေးထားတာအဲ့ဒါကျွန်တော်တို့အဲ့ဒါမရဘူးလို့ကျွန်တော်တို့ဒေတာကူပန်ချုပ်ခွင့်ရဒေတာဆိုတော့ကျွန်တော်တို့နော်ကော်ဒိုင်းနဲ့တောင်းဆိုတဲ့တန်းကျွန်တော်တို့ဆွဆွနေနေတန်းပြီးမှဆက်လက်တောင်းဆိုသွားမယ်လို့ဒီအခြေခံစီဥပဒေကပြင်းတင်တယ်ဆိုတော့ဒီဖက်မှာကျွန်တော်တို့ကိုနေရာပေးတော့ကျွန်တော်တို့အစိုးရဒေတာလေးเออกูพี่พี่ส่งส่งไปหน่อยกูตัวไอ้ลูกจูซ่าเดสก็ไอ้ลูกตัวบ่าอยู่จนจนตัวเนเนซูชิ่งพอพอพะแมนยาเนี่ยเนี่ยเพิ่นมาจนตัวซิลูเดต้าซิลูเคียนอ่ะแมนยาเนี่ยเพิ่นมาก็ป่าซ่าตาจนตัวนั่นบ้านเดต้าหาตัวถือโพสิกองอย่างซูชิ่งแมนยูแมนยองเพิ่นมาป่าซ่าตาไอ้ล่ะเนี่ยจนตัวดีโลลุลุชิ่งจนตัวแมนลาอั่วแคเล่เป้ညုတ်ကလေးပဲကြံတယ်ဆိုတော့အတော်မတင်တော့ဘူးပေါ့အဲဒီဘလူးဘယ်ဖြစ်ဖြစ်တိုင်းတန်းကြီးကိုအချင်းချင်းမှဆိုရှင်တော့တကယ်ဖြူစင်တဲ့စိတ်ဓာတ်နဲ့လုပ်ပေးရမှာပါလို့ဒါတခွာကူပန်းချုပ်ခွင့်ဒေတာပေးမယ်တခွာအဲ့ဒီဒေတာကိုတုံးပန်းခွဲပြီးမှခုပြီးမှတော်တော်နည်းနည်းလေးပဲကြံပေးမယ်ဆိုတော့အဲ့ဒါနဲ့ပုံစံလာတာဆိုတော့မတင်တော့ဘူးပေါ့ကျွန်တော်တို့ဒါကြောင့်အခြေခံစီမံဥပဒေပြင်တင်တယ်လို့ကျွန်တော်တို့အဲ့လိုဖခါထခါတောင်းဆိုလာပါဒီတောင်းဆိုချက်တော့အမျိုးသားညီလာခံကနေစတယ်လေအမျိုးသားညီလာခံစတာခါနဲ့တောင်းဆိုတာနောက်ဆုံးမဦးတင်းစင်ရကျွန်တော်တို့အခြေခံစီမံဥပဒေမူကြောင်းကိုသဘောတူတယ်လက်မထူပါကျွန်တော်တို့မထူဘူးဦးဆောင်ပေသူတို့ကတပတ်ကြာတော့အခြေချုပ်ပုံဆောင်တို့ညောင်းနေပြီးမှခံရတယ်လေအဲ့တော့ဆုံးမတော့ထူထားပါပြီးမှပြန်ပြင်လို့ရတယ်ဆိုတော့အဲ့လိုပြောရင်းနဲ့ဆိုတော့မထူတော့ဘူးဆိုတော့ကျွန်တော်တို့ဥဆောင်ပေသူတို့ကလက်မထူပဲလိုက်တာအဒီ2008အခြေခံစီဥပဒေမူကြောင်းလေအထူးပြီးမှဆိုရှင်တို့ပြန်ရေတော်ပွဲတွေလုပ်ပြီးမှဆိုရှင်မပြောတော့ဘူးနောက်ထပ်လျှောက်တာအခုအထိနောက်ထပ်လျှောက်တာပြင်ပေးဖို့ဆိုတော့မပြင်ပေးဘူးအားလုံးနဲ့ဘာတဘောသားကောင်းဆိုမဲ့တပီလုံးတောင်းဆိုမဲ့အမျိုးမျိုးနဲ့လာတယ်အဲ့ဒီကိစ္စနဲ့အပေါ်မှာဆိုလို့ရှိရင်တို့ကူကြီးရဲ့မကောင်းဘူးတခြားတိုင်းရင်းသားတွေအလုံးတာမကျေနပ်လို့ဒီနေ့အဲ့လိုကြီးဆိုးရတဲ့ချင်းနဲ့ရောက်သွားတာကျွန်တော်တို့ရောဝါရတော့ဆိတ်ရှည်ရှည်နဲ့ထင်းသေးတယ်ဒါပေမဲ့တခြားမထင်းတဲ့ကားနဲ့ဒီတိုက်ခေါ်ခိုင်းနဲ့အယံခက်သွားတယ်ဒါကြောင့်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့အလုံးနဲ့ဝန်းဝင်းပြင်ခုလို့တဲ့။ဘာလို့တော့ဘခုရင်တော့ဒီပြုံးစွာထက်တယ်။ကျွန်တော်တို့ကလာတိုက်တွင်းတယ်လို့များတယ်။ဖြစ်ဖြစ်မှာပေါ့။တိုက်တွင်းပြီးနောက်မှာတိုက်ဝဲပါဝင်ကိုကျူစာကိုနေရာတူးချက်ဖို့အဲ့ဒါနဲ့ကျွန်တော်တို့ဒီလိုနဲ့ဆိုတော့လောလောဆယ်ကျွန်တို့လက်မခံနိုင်ဘူး။ကျွန်တို့ညီကိုပြင်နာမှာဝါရောကျွန်တို့နဲ့အမိချင်းတူတယ်။ဆွေးနွေးရင်းနဲ့ညီလေးဘုံမှာတော့ပါဆိုတော့အဲဒါဖြစ်ချင်းလို့မရတဲ့နောက်ဆုံးမှကိစ္စတွေပေါ်လာလို့ရှိတော့တမျိုးပေါ့ဒါပေမဲ့လောလောဆယ်တော့ကျွန်တော်တို့သာသာဆွေးနွေးပြီးနောက်မှဖြစ်ချင်းသွားမယ်လို့တဘောထားရှိတယ်